အားလုံးပဲမင်္ဂလာပါမာစတာလက်ထရောနစ်မှာတက်မှတ်ကြိုဆိုလိုက်ပါတယ်ရှင်မာစုအဲကူလာမော်ဒယ်အတလေးရောက်ထားတာရှိလို့အရှင်မော်ဒယ်နဲ့ရှင်ရင်းပါတွေထူးခြားဝါမလဲဘာတွေပို့ပြီးတော့ကောင်းဝါလဲဆိုတာကိုဗီဒီယိုလေးနဲ့အသေးစင်ပြပြီးတော့ပါမယ်ခင်ဗျာဒီဇိုင်းပိုင်းအနေနဲ့အရှင်မော်ဒယ်နဲ့တော်တော်လေးကိုဖင်တူတာကိုတွေ့ရပါမယ်အကျွဲစားကတော့တိတိတတ်တာကိုပို့ပြီးတော့ကြီးသွားပါတယ် နောက်ထပ်တိတာတဲ့ကွဲပြားချက်ကတော့ဒီဂျစ်တယ်ကွန်ထရိုးနဲ့ဖြစ်သွားပါတယ်လေယာကလည်း325ဝက်ဖြစ်သွားတာမလို့အရင်မော်ဒယ်တက်ဆိုင်ပို့ပြီးတော့လေယာကောင်းသွားပါတယ်ရှေးလီတာကလည်း35လီတာဒီဆန့်သွားပါတယ်ဒါကြောင့်ရှေးတစ်ခါထည့်ထားပြီးတာနဲ့အကြာကြီးအတုံးပြုလို့ရသွားပါပြီခင်ဗျာဒီဂျစ်တယ်ကွန်ထရိုးဖြစ်သွားတဲ့အပြင်အခုအတည့်ရောက်တဲ့မော်ဒယ်မှာရီမုတ်ကွန်ထရိုးလည်းပါဝင်လာပါတယ
တစ်ချက်စီနဲ့နောက်ကျောဘက်မှာလည်းအခုလိုမျိုးဖေဒါတွေကိုတက်ဆင်ပေးရတာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်ဒီရှီမာစုအဲကူလာထဲမှာဘယ်လိုပစ္စည်းတွေပါဝင်လဲဆိုတာကိုဆက်ပြီးတော့ရိုက်ပြပေးတော့ပါမယ်ခင်ဗျာဖြေခဲချောင်းနှစ်ဘူးတိတိပါဝင်တာကိုတွေ့ရမှာပဲဖြစ်ပါတယ်အဲကူလာကိုနေရာအလွယ်တကူရှေ့ပြောင်းဖို့အတွက်ဘိန်းလုံးတွေကိုလည်းထည့်သွင်းပေးထားပါတယ်။တခါတည်းတော့တက်ဆင်တာချင်းမရှိပါဘူး။ဥပကူတက်ဆင်ရမှာဖြစ်ပါတယ်။ဒီဟာကတော့အခုမော်ဒယ်အစ်စ်မှာမှပါဝင်လာတဲ့ remote control ပဲဖြစ်ပါတယ်။နောက်ပြီးတော့အိတ်ထဲမှာတခါတည်း Shimazu Renegade ကိုလည်းထည့်သွင်းပေးထားပါတယ်။ခလုတ်တွေကိုဘယ်လိုအသုံးပြုရလဲဆိုတာဆက်ပြီးတော့ရှင်းပြပေးတော့ပါမယ်ခင်ဗျာ။ပထမဆုံးခလုတ်ကတော့ power အပွင့်မလုပ်တဲ့ခလုတ်ဖြစ်ပါတယ်။ဒီခလုတ်ကတော့ fan speed အနည်းများကိုချိန်ညှိပေးတဲ့ခလုတ်ဖြစ်ပါတယ် low medium high ဆိုပြီးတော့တုံးဆင်ပြောင်းလို့ရပါတယ်ဒီ cool ဆိုတဲ့ခလုတ်ကတော့ရေထည့်ပြီးမှပဲနှိပ်ပေးရမှာဖြစ်ပါတယ်တကယ်လို့ရေမထည့်တာဘူးဆိုတော့ဒီခလုတ်ကိုဖွင့်ထားလို့အဆင်မပြေပါဘူးခင်ဗျာနောက်ထပ်ခလုတ်ကတော့ swing ခလုတ်ဖြစ်ပါတယ်နှိပ်လိုက်မယ်ဆိုရင်တော့အထက်ရ shutter တွေကဘယ်ညာကစားနေတာကိုတွေ့ရမှာပဲဖြစ်ပါတယ်ဒီခလုတ်ကတော့ timer ခလုတ်ဖြစ်ပါတယ်9နာရီအထိ timer ပေးပြီးတော့အသုံးပြုနိုင်ပါတယ်နောက်ဆုံးခလုတ်ကတော့အာယွန်းထုတ်ပေးတဲ့ခလုတ်ဖြစ်ပါတယ်ရေထည့်မယ်ဆိုရင်တော့ဆက်ရဲ့အပေါ်ဖုံးကိုဆွဲမလိုက်ပြီးတော့အပေါ်ကနေပဲလောင်းထည့်ရမှာဖြစ်ပါတယ်ကိုထည့်လိုက်တဲ့ရေကနည်းနေလားများနေလားသိနိုင်ဖို့အတွက်အောက်ဘက်မှာလည်းရေအမှတ်အသားထည့်သွင်းပေးထားပါတယ် remote control အသုံးပြုပုံလေးကိုဆက်ပြီးတော့ရှင်းပြပေးတော့ပါမယ်ခင်ဗျာremote control မှာပါဝင်တဲ့ခလုတ်တွေကတော့ဆက်ရဲ control panel ထဲပေါ်မှာပါဝင်တဲ့ခလုတ်တွေနဲ့အတူတူပဲဖြစ်ပါလေခင်ဗျာ power ဖွင့်မဲ့ခလုတ်ရယ် fan speed နည်းများချိန်တဲ့ခလုတ်ရယ် cool ခလုတ်ရယ်နောက်ပြီးတော့ swing ခလုတ် timer ခလုတ်အာယုံဖွင့်တဲ့ခလုတ်အကုန်လုံးအတူတူပဲဖြစ်ပါတယ်ဒီ Shimazu Air Cooler မှာ Shimazu Official Warranty 3နှစ်တိတိပါဝင်ပါတယ်စိတ်ဝင်စားတယ်ဆိုရင်တော့ Master Electronic အမှတ်159ဘိုးအောင်ကျော်လန့်ကျောက်တရားမြို့နယ်ဖုန်း09643459562ကိုဆက်သွယ်မှာယူနိုင်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ